ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Barmy Scary Story Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။အင်္ဂလိပ်အစိုးရမမပြည်ကိုဒုတိယအကြိမ်ပြန်ဝင်ပြီးတော့အုပ်ချုပ်နေတဲ့အချိန်အားဖြစ်တယ်။ကျွန်ုပ်ကဘေးဒင်ပညာနဲ့အသက်မွေးဝမ်းကြောင်းပြုနေတဲ့အချိန်မှာကျွန်ုပ်ရဲ့ဆရာတွေဖြစ်တဲ့ဘတိုက်ပုံ၊ဦးရကျော်၊ဦးဆန်ရှင်နဲ့ဘုံမင်းဝင်းအောင်တို့က၎င်း၊စာဘူးသူတော်စင်ကြီးစာမိတီ၎င်းပုံပြက်ပန်းပြက်ရသေးကြီးလို့အများကခေါ်ကြတဲ့စက်ကြာမျက်လုံးရသေးကြီးဒီလကောင်ကျွန်ုပ်တို့ဘေးဒင်ပညာလက္ခဏာပညာတမထပညာဘာဝနာပညာအပါအဝင်စိတ်ဆွဲရင်နဲ့ဆိုင်တဲ့တတိယမျက်လုံးပညာရက်တွေကိုအချိန်ရသမျှသင်ကြားပို့ချပေးခဲ့ပါတယ်စစ်ဘေးထံနဲ့ကင်းလွတ်ရာတောင်ဘက်အရှက်မှာဆရာသခင်ရဲ့ညွှန်ကြားမှုလေ့ကျင့်ပေးမှုတွေနဲ့ကျွန်ုပ်တို့ရဲ့ပညာရက်တွေတော်တော်များများကိုအခြေခံပိုင်ပိုင်နိုင်နိုင်နားလည်ကျွမ်းကျင်လာပြီးတဲ့နောက်ပိုင်းမှာတော့ဆရာသခင်တို့ရဲ့ခွင့်ပြုချက်နဲ့လူအများရဲ့ဟောပြောခွင့်ကိုရခဲ့ပါတယ်။တနေ့သောအခါမှာတော့ကျွန်ုပ်တို့တဲခိုရာဖုံးတော်ကြီးကျောင်းမှာလူရွယ်တဦးရောက်ရှိလာပါတယ်။ကျွန်ုပ်ထံမှာဘေးရင်ပညာကိုလာရောက်ပြီးတော့ကြည့်ရှုခြင်းလည်းဖြစ်ပါတယ်။လူရွယ်ကတော့အလွန်ကိုမှချောမောပြည့်ပြည့်တဲ့သူဖြစ်ပါတယ်။အလုံးရက်ကတင့်တင့်ပါတယ်။အလုံးရက်နဲ့လျော်ညီတဲ့ခွန်အားပလလည်းရှိပါတယ်။သို့ပါတော့လည်းသူ့ရဲ့တကူလုံးမှာတိတိတသာထူးခြားနေတဲ့နေရာတစ်ခုတော့ရှိပါတယ်။၎င်းနေရာကသူရဲ့မျက်နှာဥကောင်းမင်ဖြစ်ပါတယ်လူတကူလုံးအသားရည်ကရွှေဝါရောင်လိုရှိနေရပါတိုးတော်လည်းပဲလဲဘင်းကနေပြီးတော့သူရဲ့မျက်နှာတစ်ပြင်လုံးကကတ္တရာစိတ်တုတ်ထားသလိုကိုမင်းနဲ့နေပါတယ်ကျွန်ုပ်တွေ့ဘူးခဲ့သမျှလူတွေထဲမှာတော့အီလူငယ်ကလွန်စွာမှထူးခြားပြီးရှားပါးလာတဲ့လူတူပါမောင်ရင်နာမည်ဘလို့ခေါ်လဲကွက်မောင်ချစ်မိုးကြီးလို့ခေါ်ပါတယ်ခမအဲ့နောက်မှာတော့မွေးနေ့မွေးရက်မွေးလမွေးနေ့တွေကိုမင်းမြန်ခဲ့တယ်ပြီးတဲ့နောက်မှာကြောက်တင်မုံပေါ်မှာလိုအပ်တယ်လို့တွဲချစ်ပြီးတော့စစ်ဆေးရပါတယ်။ပြီးတဲ့နောက်မှာတော့လူငယ်ရဲ့လက်ဖွားနှစ်ဖက်ကိုဖြန့်ခိုင်းလိုက်တယ်။ကျွန်ုပ်ကြိုတင်ပြီးတော့သိမြင်တဲ့အတိုင်းဖြစ်နေပါတယ်။သူ့ရဲ့လက်ဖွားပြင်ပေါ်ကငယ်လန်းချောင်းတွေမြင်းတစ်ဖြောင်တည်းကိုဖြစ်နေပါတယ်။ကန်လန်းချောင်းခေါ်ထီယိုလန်းချောင်းလည်းမရှိအသက်လန်းချောင်းလည်းမရှိပါ။နှလုံးလန်းချောင်းလည်းမရှိတန်စကားကွက်လည်းမရှိခယူတို့ကျဲတို့ဂမ်မီယာချက်ချီတို့ကလည်းဝေးလာပါတယ်။ပါဆိုပါမှမရှိပြောင်းတလင်းကြီးဖြစ်နေပါတယ်သို့တော်လည်းလက္ခဏာရှင်တိုင်းမှာပါလေးရှိကြမြဲဖြစ်တဲ့အတလန်းချောင်းရှိရာရဝန်းမှာတော့အမဲဆက်လို့လို့အနိဆက်လို့လို့အဆက်ကလေးတစ်ဆက်ရှိပါတယ်မှဲလည်းမဟုတ်ပါအဲ့ဒါကကြောက်စရာကောင်းပါတယ်မောင်ချမိုးကြီးခမည်းဆရာကျုပ်မောင်ရင်ကိုမြန်မြန်မဟောချင်ဘူးကွယ်အတိကကတော့နှစ်ချက်သုံးချက်ပဲဟောလိုက်မယ်ချိန်နဲ့နိုင်လားဟောပါဆရာမောင်ရင်ဟာမိုက်ပြီးဟိတ်ဆိုရင်တနေ့ကိုအကျော်စရာမုတ်ဆိုးကြီးလူဆိုးကြီးလိုဖြစ်လိမ့်မယ်ဒီလိုမှမဟုတ်ပဲကောင်းပြီဟေဆိုရင်လေယဟန်ရှင်လူတွေလွန်စွာမှကြည်ညိုလေးစားတဲ့ဆရာတော်တပါဒါမှမဟုတ်ပုပ်ကိုထူတယောက်ဖြစ်လိမ့်မယ်ပြီးတော့ဆရာသူတော်ကောင်းမဖြစ်ပဲလူမရာဆိုရင်လူဆိုးဖြစ်ခဲ့ရင်အ ਨੇ ဆုံးတော့မိမ6ယောက်တွေ့တီရှာလိမ့်မယ်ဗျာ6ယောက်ရတဲ့အထီမောင်ရဲ့မှာဖုံးကံကကြီးနေအောင်ပါပဲသို့ပါတော့လဲ10ယောက်မြောက်မိမကိုယူဖြစ်ခဲ့ရင်အဲ့ဒီမိမကိုယူတဲ့နေ့ကစပြီးကိုရဲ့မြောက်တဲ့နေ့မှာမောင်ရင်ကဆိုးဝါတော့တေးချင်းမျိုးနဲ့မလွဲမသွေကြုံတွေ့ရလိမ့်မယ်သူကတော့ဒီလောက်ပဲဟောချင်ပါတယ်ဆရာဘာလို့မောင်ချင်မိုးကြီးအခုကျွန်တော်မှမူးလို့ရှူစရာရှိစားတင်တာတူးတလေးမှမရှိပါဘူးဆရာရဲ့ကျုပ်ရဲ့ဟောချက်ကိုသာဒိုင်ယာရီစာအုပ်ရှင်မှတ်ထားပါမောင်ချင်မိုးကြီးကျုပ်တရားထိုင်စရာရှိလို့ပြန်ပါတော့ကွယ်အဲ့နောက်မှာတော့သူကငွေဆက်ကိုချုပ်ကိုကျွန်ုပ်အားကရော့ပါတယ်ကျွန်ုပ်လည်းသူ့ကိုရှင်လူယဟန်တွေကြီးညိုလေးစားရတဲ့လူသူတော်ကောင်းတူဖြစ်ပါစေလို့ဆုမွန်ကောင်းတွေတောင်းပေးလိုက်တယ်သူကတော့ပေးတဲ့ဆုနဲ့ပြည့်ပါစေလို့လုံးဝပြောပါကျွန်ုပ်ကိုဥသုံးချင်ချပြီးတော့နေရာကနေနောက်ကိုပြန်လှည့်ကာဆင်းသွားပါတော့တယ်အဲ့ဒီမှာပဲကျွန်ုပ်ရဲ့မျက်စိကမောင်ချမိုးကြီးရဲ့နောက်ဖက်ခါးစီကိုရောက်သွားတယ်ကျွန်ုပ်မြင်လိုက်ရတာသူ့ရဲ့ခါးကြားမှာအင်ဂျင်နဲ့ဖုံးထားတဲ့ဓားမြောင်တစ်ချောင်းပဲဖြစ်ပါတယ်။ကျွန်ုပ်ကလွတ်လပ်ရေးအကျိုးကာလလွတ်လပ်ရေးရပြီးခါစားကာလလွတ်လပ်ရေးခေတ်ဦးနိုင်ငံရေးအကွဲပြားဇလန်းတွေနဲ့ပြည်တွင်းစစ်မီးတောင်းနေတဲ့အချိန်ကာလတစ်လျှောက်မှာစစ်နယ်ဝေးရာစင်းကြိုက်တောင်အောင်မင်းကွန်းတောင်ဖုံးဝင်တောင်ကီလာတောင်တထုံတောင်စတဲ့တောင်တွေမှာဆရာသခင်တွေနဲ့အတူခရီးလှည့်လည်ပညာရည်တွေကိုလည်းအစစ်မြင့်ခဲ့ပါတယ်။မြန်မာပြည်အနှံ့ပြားကိုလည်းရောက်ခဲ့ပါတယ်။ဖျားဆောင်ဖွေနဲ့တမထလုပ်ငန်းတွေကိုလည်းကြင့်ကြံပွားများခဲ့ပါတယ်ဒီလုံးနဲ့ပဲချိန်ကာလတွေကစနစ်ခန့်ကိုကျလာပါပြီဒီနေ့မှာတော့ဟန်တာဝရီခရိုင်အရှိအချမ်းကိုရောက်ရှိသွားပါတယ်
အဲ့နေရာရှာကြွာကနေမြောင်းအနက်ပင်ငါးဆယ်ကနေတက္ကနတ်သာဗုဒ္ဓဆင်တုနဲ့ရှေဟောင်းကျောက်ဆင်တုတွေပေါ်ရမှုတွေဆိုတာကိုကျွန်တော်ကြောင့်ပြမြရတယ်လို့ပြောသွားခဲ့တာပါထို့ရာရှာတဲ့ခါမှာတော့မြပြလာတဲ့လူစုလူဝေးကြီးကိုရှာကျော်အနီးမှာမြင်ခဲ့ရပါတယ်ဘာမြဖြစ်တာပါလဲလို့သိလို့စိတ်ကြောင့်တက်ပြီးတော့ဝင်ရောက်စူးစမ်းလေ့လာစီဆက်စုလိုက်ပါတယ် လူကြီးတွေမှာတစုံတရာကိုဝိုင်းအောင်ပြီးတော့စဝိုင်းပုံတရံကြည့်နေရကြမနေတူးကြီးမှမြင်ရနိုင်ပါတယ်ဒီလိုနဲ့ကျွန်တော်ကနေရလို့တူးကိုမေးရပါတော့တယ်ဘာဖြစ်လို့လဲဗျလူတယောက်ကိုအဆုံးစင်မလို့လေဗျလူတယောက်ကိုအဆုံးစင်မလို့နေပါအောင်ဗျစင်မဲ့သူတွေကဘယ်သူတွေတော့လက်နှက်ကိုင်းနဲ့အဖွဲတဖွဲရပဲလားလူစုနမေအောင်လူစုနမေအောင်မတရားငတ်သေးတဲ့ဒီကောင်မျိုးတိတာပဲကောင်းပါတယ်ဗျ ဘာဖြစ်လို့လဲဗျ။ဟာဒီကောင်မသိရင်လေစုပ်တို့တနေ့လောကမိမမှန်သမျှသူမရဖြစ်ရဖို့ဂိမ်းကိုးစရာကိုင်တော့လောက်တေးကြနေပြီ။အလကားကောင်ပါဗျ။လူစိုးလူသွန်းတနာယူဟောဟောသူ့ကိုတက်တော်မယ်နဲ့တူတယ်ဗျ။အနည်းကိုတို့ပြီးတော့ကြည့်အောင်ခမရလေးမြင်ဘူးတဲ့ရှိအောင်ရှေ့ကိုသွားပြီးတော့ကြည့်ပါလား။ဒီလိုနဲ့စနုပ်တို့လူအုပ်ကြီးတိုးဝေပြီးတော့အနည်းကမြအောင်လို့တိုးသွားကြည့်ပါရဲ။ မကြခင်မှာပဲတိုးရင်းရွှေရင်ထင်ထင်ရှားရှားမြင်ရလောက်တဲ့နေရာကိုရှောက်သွားပါရဲ့လူစိုးလူသွန်းတနာယူဆိုတာကိုလက်ပြန်ကျူးတုပ်ပြီးတော့တူးထားတဲ့ကျင်းဝါမှာတူးထောက်ထန်းခိုင်းထားပါရဲ့အနီးဝန်းကျင်မှာလက်နက်ကိုင်းတွေကတနက်တွေကိုဆွဲပြီးတော့၎င်းလူစုကိုဝိုင်းထားကြလိမ့်မယ်အေးရထေတာပင်လယ်ကမ်းဆက်ထေတာဖြစ်ပါတယ်လွတ်လပ်ရေးခေအူးအကွဲပြဲကာလမှာအမြင်မျိုးမျိုးနဲ့လှုပ်ရှားနေကြတဲ့
င်းနာကိုမြင်ရလျောင်းဒီနေရာကနေတွေ့ဝဲပြီးတော့လှမ်းကြည့်လိုက်တယ်။အလိုမတရားငသေးဆိုတာသူပါလားဖြစ်မှာဖြစ်ရလေဖြစ်မှာဖြစ်ရလေသူ့ကိုကျွန်ုပ်သိခဲ့ဖို့တယ်။သူကလွန်ခဲ့တဲ့စနစ်ခန့်ကကျွန်ုပ်ခစ်ကြမိခုံနေထိုင်ရာဖုန်းကြီးကြောင်ရောက်လာပြီးတော့ဘေးတင်ကြည့်သွားတဲ့သူပဲဖြစ်တယ်။မားနိုင်စရာလုံးဝကြောင့်မရှိသူမှသူစစ်ပါကြည့်စမ်းပါဦး။လေဘင်းကစပြီးတော့မျက်နှာတစ်ခုလုံးတကောင်းလုံးကတ္တရာတုံလောင်းထားသလိုမဲနေနေတဲ့သူသူ့မြေကိုကျွန်ုပ်ကောင်းစွာမှတ်မိနေပါတယ်။ပေါင်းချစ်မိုးစီပါ။အဲ့တော့ကကျွန်ုပ်ကသူ့ရဲ့လက်ဖွားပြင်ပေါ်ကတချောင်းနဲ့တော့ကန့်လန့်ဖြက်လက္ခဏာကိုကြည့်ပြီးစိုးလျင်ရာဇဝင်လူစုကောင်းလျင်ရဟန်းရှင်လူတွေကြည်ညိုလေးစားမဲ့သူလူတွေပါကြည်ညိုလေးစားမဲ့ပုဂ္ဂိုလ်မြတ်တူဖြစ်လိမ့်မယ်လို့ကြိုပြီးတော့ဟောခဲ့ပူတယ်။အခုတော့ကျွန်ုပ်ရဲ့မျက်စိရှိမှာတည်ရန်စဲစဲစီရင်ခရမယ်မတရားငသေးကတော့မောင်ချစ်မိုးကြီးဧကန်အမှန်ဖြစ်နေပါတယ်။ဒါဆိုရင်သူကရှားစွန်လူစိုးကြီးဖြစ်နေပြီပေါ့။ဖြစ်မှဖြစ်ရလေ။သူဘလောက်များစိုးသွမ်းလို့အခုလိုလူတွေရှိမှတည်ရန်စင်နေတာပါလေ။ဒီလိုအချိန်မှာအမိန်ပေးတဲ့တခုထွက်လာပြီးတော့စူညံနေတဲ့လူကြီးကမိကိုရှင်နဲ့လောင်းလိုက်တယ်လို့တိတ်သွားပါတယ်။မတရားမြင့်ရှိတဲ့လူစိုးလူသွမ်းကြီးလူသက်သည်များတိုင်းအမျိုးသမီးများစွာကိုဖျက်လို့ဖျက်စီးလုပ်တဲ့အတွက်မသိမချင်းအဆုံးစင်ရစေကျွန်ုပ်ကအရှင်ခုံကြီးစွာနဲ့မကြည့်ရဲကြည်ရဲနဲ့ကြည်နေစမှာပဲလက်မယွတ်တနတ်သမားတို့ကမျက်နာမဲမတရားငသေးဆိုသူကျွန်ုပ်အရှင်ကသိခဲ့ဘူးတဲ့ချစ်မိုးကြီးရဲ့နောက်စီကိုပစ္စတိုတနတ်ပြောင်းနဲ့တိတ်ပြီးတော့ချိန်လိုက်ပါတယ်ကျွန်ုပ်ပါဝင်လူပေါင်းမြောက်များစွာကအသက်ပင်မရှူရဲပဲကြည်နေတယ်ဒီအချိန်မှာဒိုင်းကနေဆိုပြီးတနတ်တန်တစ်ချက်ကတင်ဆိုင်ဝင်းကျင်မှာကျဲလောင်စွာနဲ့ညီဟင်းသွားပါတော့တယ်။အာကနေဆိုတဲ့အော်တန်ကိုကြားရပြီးတဲ့နောက်မတရားငသေးကအသင့်တူးထားတဲ့မြေကျင်းထဲမှာမှောက်လျက်ဝုံငနေပြစ်ကျသွားတယ်။ဒီအချိန်မှာပဲကျွန်ုပ်ရဲ့အနီးမှာမျက်နှာကိုပစိုးတိုင်းထားတဲ့မိန်းမတယောက်အင်ငနေရှာပြီးတော့ပြေးထွက်သွားတယ်။သူမရဲ့နှာခေါင်းပေါ်မှာမျက်နှာလေးတစ်လုံးရှိတာကိုကျွန်ုပ်လှမ်းမြင်လိုက်ရပါတယ်။ကျင်းထဲမှာတော့မတရားငသေးကမြည်သူရှိနေသေးကိုမသိလက်နက်ကောင်ချို့နဲ့ရွာသူရသားချို့ကပြေးသွားပြီးမြေတွေဖုတ်ပြစ်လိုက်တော့မိနစ်ပိုင်းအတွင်းမှာမိုးမောက်နေသောမြေပုံတစ်ခုတင်းကျိုင်းမြေပေါ်မှာပေါ်လာပြီးတော့လူတစ်ယောက်ရဲ့ဇလံကနှီးကုန်းချုပ်ဆက်သိမ်းသွားပါတယ်။ကျွန်ုပ်ကတော့စောစောအားတွေ့ခဲ့တဲ့သူနဲ့ရှင်းလင်းကျွမ်းဝင်သွားတယ်။ဒီသူရဲ့အမိကတော့ကိုစိန်ပန်းလို့သိရတယ်။ကိုစိန်ပန်းကသဘောကောင်းပုံရတယ်။သူကကျွန်ုပ်ရဲ့မိကိုမေးတယ်။အလုတ်ကန်ကိုလည်းမေးတယ်။ကျွန်ုပ်ကအမိနဲ့အလုတ်ကန်ကိုပြောပြတော့လိုက်လဲဝမ်းသာစွာနဲ့သူ့ရဲ့အိမ်ကိုအလဲခေါ်ခဲ့တယ်။ကိုစိန်ပန်းဗျားဆရာညိုဒီမတရားငသေးရတော်တော်ကိုစိုးလာပြ။စိုးပါဘကောလားဆရာညိုရ။ဟောဒီဟန်တော်ရီခရအရှိချမ်းမှာရှင်မရင်တိမ့်ထောင်ပြီးရင်လေမတရားငသေးဆိုတာအစိုးဆုံးပဲဗျ။
ရှင်မင်းရင်တင်းထောင်အားလဲလူစုတမျှအကြီးစားပဲ။ဒါပြီးတနက်ပြီးတဲ့။တရွာတရွာတော့ကောက်တဲ့မိမကိုအချင်းအားမှရှုခဲ့တာလေ။နောက်ဆုံးတော့ပင်လယ်ထဲမှာသူ့ရဲ့ရောက်ပါရီလဲဝင်းကိုခဲဆွဲပြီးရှင်းနေပြီးတက်လိုက်မှရှင်မင်းရင်တင်းထောင်လဲတည်သွားတာ။အဲ့နောက်ပိုင်းမှတရားငတ်တဲ့ပေါ်လာတာပဲ။အခုတော့ဒီကောင်လဲတည်ပြီ။ဒီလိုလူစုလူမိုင်းလူရန်ကတနာယူလိုကောင်မြင်မြင်တည်သွားတာ။စုတို့တရွာလ
ตัวเองเสียพงศ์จะบ้ากายาเต็มที่เสียเนี่ยเสียเต็มที่มีเอาตัวไปรอลูซูจูปอลากันเลยตัวเองเสียพงศ์จะบ้ากายาเต็มที่เสียเนี่ยเสียเต็มที่มีเอาตัวไปรอลูซูจูปอลากันเลยตัวเองเสียพงศ์จะบ้ากายาเต็มที่เสียเนี่ยเสียเต็มที่มีเอาตัวไปรอลูซูจูปอลากันเลยตัวเองเสียพงศ์จะบ้ากายาเต็มที่เสียเนี่ยเสียเต็มที่มีเอาตัวไปรอลูซูจูปอลากันเลยตัวเองเสียพงศ์จะบ้ากายาเต็มที่เสียเนี่ยเสียเต็มที่มีเอาตัวไปรอลูซูจูปอลากันเลยตัวเองเสียพงศ์จะบ้
န်သမျှ။အိုးပြူပြူပြတော်ကောက်တယ်လို့ယူပစ်ခဲ့တာ။တနေ့လုံးဆိုတော့မျက်ရည်နဲ့မျက်ခွက်ပဲ။ဒီအချိန်မှလေမျက်နှာမဲနေတဲ့လူတစ်ယောက်ကရောက်လာတာပဲ။သူကလည်းတင်းထောင်ထံမှာတမဲခံနေ။ဘယ်ရက်သားမှလည်းမသိပါဘူးဗျာ။မျက်နှာတစ်ခုလုံးကမဲတဲ့နေတာ။လူကတော့လူပုံကျောပဲဗျ။တင်းချောင်နဲ့တွဲမိပြီးတော့ပိုဆိုးတော့တာပေါ့ဗျာတကယ်ကိုလက်ရဲဆရဲနှစ်ယောက်ပဲလူတက်တာများဗျာပရွေးစိတ်သက်သက်လောက်ကိုမှတ်နေတာဟုတ်သူကသူ့ဆရာတင်းချောင်မလို့ခြင်းနဲ့မိမကိုအရမတင်းတာတင်းချောင်နဲ့တွဲနေချိန်မှာမိမ၅ယောက်တောင်မှရနေပြီအဲ့ဒီမှာသူ့ကိုတကယ်ချစ်တာမတုံးမေးဆိုတဲ့မိမပဲဗျအသားကတော့ဖြူဖြူချစ်စရာလေးနှာခေါင်းပေါ်မှာတော့မှဲ့နှက်အသေးလေးနဲ့ကိုစိန်ပန်းကမတုံးမေးဆိုတဲ့အနေအထားကိုပြောပြလာတော့မကြီးအငတဲ့ကိုစီရင်တဲ့နေ့ကအင်္ဂနေရှိုက်ငိုပြီးပြေးထွက်သွားတဲ့နှာခေါင်းပေါ်မှာမှဲ့ပါတဲ့မိန်းကလေးတူကိုကျွန်ုပ်ပြေးပြီးတရားမိလိုက်ပါတယ်။သူမသည်ငတဲ့ရဲ့မိန်းမမတုံးမေဖြစ်ဖို့များပါတယ်။မတုံးမေနဲ့ငတဲ့နဲ့ကသူချစ်ကိုချစ်ချစ်ပြီးတော့ယူခဲ့ကြတာ။အဲ့တုန်းမှမတုံးမေကလက်ရှင်ရဲ့သမီးနောက်တော့ငတဲ့ရအလုပ်ကိုလက်ကျောတရားမလုပ်ဘဲနဲ့တင်းထောင်လို့နဲ့ပေါင်းပြီးခက်ပြက်ခဆူထဲမှာအလွယ်ရတဲ့တနက်ကိုခါကြထိုးချင်းနိုင်ကျမရိုင်းပြီးတော့လူပေါင်းဝနေတာတနေ့လဲကြာရောဒီနီနာကွန်းတော်ကိုင်လာလေးမပြူးစင်ကိုငသေးကမြင်းနဲ့တင်ပြေးပြီးတော့ပေါင်းတင်ပါလေရောအဲ့ဒါကိုတင်းထောင်ကတိသွားတယ်တိပုံကတော့ငသေးကအင်ကိုလာရင်းနဲ့မြင်းသွားတာအတော့ကိုချောလာတဲ့မပြူးစင်ကိုမြင်တော့တင်းထောင်ကမေးလေရောငသေးအဲ့ဒါဘယ်ကမင်းမလဲကွာဆရာချင်းတို့မရပါဘာမင်းမရဟုတ်လားဟုတ်ပါတယ်ဆရာတင်းထောင်ကချောလာလို့နဲ့မပြူးစင်ကိုလည်းမြင်ရောတင်းထောင်ရှင်ထဲမှာအချစ်ရာကတနာမီးတွေကကဘာမီးလောင်တယ်လို့ဖြစ်လာပါဗျ။ငသေးဗျားဆရာငါမင်းမိမကိုလိုချင်တယ်ကွာ။ဗျားဘာပြောတယ်ဆရာ။ငါမင်းမိမပြူးစင်ကိုလိုချင်တယ်။ဒါလို့ချော်တဲ့မိမငါ့ကိုမပြောပဲမင်းပါလို့ရှိရလဲငသေး။ကျွန်တော်မြင်မြင်ချင်းကြိုက်လို့ပါဆရာ။အေးငါလည်းမြင်မြင်ချင်းကြိုက်တယ်ကွာ။မနေ့ဖြန်ကမင်းမိမကိုငါစီကိုလာပို့လက်ဒါပဲ။တင်းထောင်ကအဲ့လိုပြောပြီးတော့အိမ်ပေါ်ကနေဆင်းသွားရောငသေးလေးရှမ်းပုံမိကြပြီးတော့ပောက်ကွဲပါလေရောသူတို့ရဲ့ဆရာတင်းထောင်ကလူတစ်မျိုးဗျသူကြိုက်လို့လူချင်းမီးဆိုရင်တော့အိုးပြပြအကုန်ရမမရရင်တော့ပွဲချင်တာပဲသူတော့ပွားလို့ပွဲချင်ရင်လည်းတဆွေလုံးတစ်မျိုးလုံးတက်ပြစ်တာအဲ့ဒီမှာပဲငသေးကချောလုံးနှာလုံးနဲ့စစ်ထမြမောင်မရမပြိုးစင်ကိုတင်းထောင်ထံမှာပွဲတော်မဆက်နိုင်ဘူးဗျဒီလိုနဲ့ပဲမပြိုးစင်နဲ့ငယ်မယားကြီးမတုံးမေကိုခေါ်ပြီးတော့ဂျီနေကနေရှောင်းသွားလိုက်တာပဲ။တင်းထောင်ကလည်းမြေလံပြီးတော့ရှားရတာပဲ။နောက်ဆုံးတော့ငသေးကိုမမိပဲနဲ့သူ့မိမမပြိုးစင်ကိုတင်းထောင်မိသွားတာ။အရမကိုခေါ်လာတာ။လူစုမရမပြိုးစင်ကတင်းထောင်နောက်ကိုမလိုက်ရဲလို့ဆိုပြီးထွက်ပြေး။တင်းထောင်ပြလိုက်တဲ့ဂျီတောင်ကပြေးနေတဲ့မပြိုးစင်ရဲ့နောက်ဆီကိုဖောက်သွားပြီးတော့နေရာမှာပဲပွဲချင်းပြီးတည်သွားတာပဲ။မတုံးမေလည်းကြားရနဲ့ပြေးပါလေရော။အဲ့ဒီမှာတင်းထောင်ကသူ့လူလူကိုကြော်ပြီးတော့ထင်ရဆိုင်တဲ့ငသေးကိုအသေးရအရှင်ရရလိုက်ပဲမဲ့ငသေးကိုလုံးဝမတွေ့ရတော့ဘူးဗျ။တိတ်ပြီးမကြပါဘူး။တင်းထောင်လဲပင်လဲဘက်ကမိမတယောက်ကိုအာရမသွားပြီးတော့တိတ်မယ်လေရော။အဲ့ဒီမိမရဲ့မောင်တူကတင်းထောင်အလိမ္မာနဲ့ပေါင်းပြီးနောက်ခါမှတစ်ဖက်လဲနဲ့ခေါ်အစားတောက်တဲ့အိတ်ဆေးခက်ပင်လဲထဲမှာလဲဘင်းကိုခဲဆွဲပြီးတော့ရေထဲပစ်ချလိုက်ပြီးတက်လိုက်တာ။တနပ်ပြီးဓာပြီးလှန်ပြီးလို့နာမည်ကြီးတဲ့တင်းထောင်တေးပါလေရောဗျာ။နာမည်ကြီးရှင်မင်းတင်းထောင်လဲတေးပြီးရော။အဲ့ဒီမှာငသေးပြန်ပေါ်လာတယ်တင်းထောင်မရှိတော့တင်းထောင်ရဲ့လက်လုံးတွေကအားနေနေပြီလေအဲ့ဒီမှာငသေးကတင်းထောင်ရဲ့ညာလက်ယုံနဲ့ဘဲလက်ယုံတွေကို
ที่ได้ใส่เสื้อตัวบีโร่จีเน่มาตัวสาวกเพี้ยนใจเลยเดย์เอริลุลัยเข้าอุ้งซีจะอุ้งเฉยเนี่ยแล้ววิ่งที่ได้มาหรอลูซูจะมีอะไรมาจากยังไงเดียไม่น่าจะรู้กูนี่รับยาบังกับสัวจะเชื่อเชื่อเอ็งจีก็ไม่บูดจ้ะเชื่อสูนเอาไปมอซาชูปนันเนี่ยข้ามาเลยตั้งแต่กูตั้งแต่ยังเนี่ยเชื่อบีโร่กูยังนอนอุ้งในช้าเส้นเลยบีโร่ไม่จุ๊กเลยแต่เชื่อมันน่ะมีอะไรกงล้อเลยใจจ้าเว้ยไม่มาช่วยจะละลามีงูตีน่าเลย มาจากอันเดียบลูจีจอยมาจองสียานุยาอันเดียมันยังได้ชิมไหมไม่มาเช่าเดียบยังชุดอเมริกาจอยได้เอลูว่าสาบีโรมาจากอันเดียลูอันยี่จวนเอาไว้ที่ลูนั่งอันเดียไม่มากูอยากชูแกไปไปที่เช่ามาเจ้ารู้ดีตาวันเช่ามาช่างส่งตะบงตั้งเช่นตัวเรื่องลาบีโรเช่าก็ชูเนบีเปียวไอ้หนอตะบงกูเลสจีเปียอันเดียรู้เชิงกูเลสเจ้ายานเนจุยาลูอ่ะพี่ขอพี่อาชุนี่อะไรเช่นบ่อันเดียมา นั่นหมายว่าเงี้ยเดียวสิเลยนั่นไม่ใช่หรอกแค่ลงเชนเนี่ยช่วยเราจ้ามาไม่เอาหนูนี่ละติ้งทองน่ะไม่ได้ลงสิเดย์แค่ลงเชนอ่ะติ้งทองยังอารมณ์ติ้งไปเดียวแค่ยังมาจริงเดย์เว้ยแค่ลงเชนเองก็เดียวลงกูเชนนี่ทุกแค่น่ะก็เดียเองเชนจะตุนหมายว่าเงี้ยว่าเป็นลูกมีมามาใส่ไม่ที่เย่จ้าเลยจะนี่รอแค่ลงเชนอ่ะเชื่อไม่ตัวเดียวก็จุกเลยเชื่อตัวอันนี้อ่ะก็อ้อสาวเนี่ยอ้อสาวงาจีเนี่ยมันไม่จีดอุ้ยตาเว้ย ตัวเรื่องชุดจ้าเมลูเลยจ้าอย่างนั้นเดียแค่ลงเชิงก็เลยยังเลี้ยบยาบีคบีบาลีอ่ะจู่ๆเจ้าไอ้หน้ามาวันเว้ยกูอ้อสาวเลยเจ้าป้ามาแข่งเซลูเชื่อมาเป็นเสสวาเนตามียาพี่เนปังเต็งไรจ้าไอ้ร่ารู้เสียงยังไม่ยาวเว้ยที่ลงเชื่อมาเยสเสสวาเจ้าสิเรียจ้าตัวเยจะไปเรียวซีมิวตาเจนียาบังก็เตะหัวช่วยชาวมงจีบีโร่แล้วว่ามันเจนนั่นลูกชอบว่ากงจ้าอยู่จะไปชัวว่าที่ลูกอพยพมุมยูมาลูกผัววายมีตาจาราบีอ่ะไอ้ร่ามาเก
ตัวลูชีตุชิมาเวตันนันเนี่ยพี่บีตาไลเจขึ้นรถเชียร์เลยฉันลงลงสิ่งนี้คงจะไม่ติดตัวละเพราะว่าไอ้โนบี้อ่ะงั้นเตะปัจจุบันตรงเนี่ยทุเรศเลยไปจู่ๆตรงเนี่ยทุเรศเนี่ยรับบ่ตอนนี้เพราะว่าไอ้โนเลยจะมีอยู่ตัวสวยเลยจ้าไอ้นี่เด็กเช่นเดียวตัวมีโนเลยจ้าอ๋อสาวเอี้ยพี่อ่ะอ๋อสาวน่าจีมาเร็ปกูเสียหนุ่ยพอจะเลยพี่อ่ะนั่นน่ะการจะพูดพูดเนี่ยงั้นเดี๋ยวเราสู้เลยนั่นน่ะพังส่วนเนี่ยวันจ
ပါဝင်ချက်မှာတနတ်တန်ဆူညံသွားတာပဲငတဲ့ရဲ့တပည့်အားလုံးလည်းအကုန်သိတာပဲငတဲ့ကိုလည်းလက်ရဖမ်းမိသွားတယ်ငတဲ့ရဲ့အာရမအသိန်းခံရတဲ့မိမတွေလည်းကြောက်လန့်ပြီးတော့ပြေးကုန်ပြီမပြေးရတော့တယောက်ရှိတယ်အဲ့ဒါအားလုံးငတဲ့ရဲ့ငယ်ချင်းမယားကြီးမတုံးမိပဲငတဲ့ကဘလောက်ပဲဆူဆူတိကံပြီးတော့ချက်နေရှာတဲ့မိမကြီးပေါ့နောက်ဆုံးတော့ဆရာညိုမြင့်နဲ့တိုင်မယ်လေလူတက်တမ्याတိုင်မိမမှ
mati. Tiada sami tenang je. Si bau teh syarh seluruh ngadai dia. Nasib malu kucing kurai bau tuh ne. Cuci di zaman tu biro. Nasib utan ne pi kaya lo. Mai pi cuci alon le. Ngadai dia selaya bare. Aku lo le lumai tu seting dua ke bi bobya. Jenuh malu macam yang ngadai ye syarh seluruh macam saya lari pi pi tu jadi le kama. Longgar le seni kanga macam yang ngadai pi lama. Mungkin mungkin itu cuti lebih hoge le sekarang jadi mana aku yang boleh kalah anti laya bare. Bila nak marosin itu mui kencing laya re. Tu jenuh cuci pelge re. Luzu luma pikir, jazun luzu di pilih me. Jilu mampah be pungji yang bagus piano. Nama jauh senlu amnya jude kenyam me. Lu yang bagus pilih me lu cuci hoge raba. Jika lu mian luzu luma pikir, mema aku yau yale me. Saya mian mema ushino. Tetapi sunat dia lebih lu hoge bule. Akuro tuga, syarzun luzuji buah nebe si papiyo. Saya mian mima syarabi. Kau yang mian maro iya sesane atak kana ya bi. Jika lu dah, mana me cemoji go syarzun luzuji buah nem hobe. Nuswa ama cinyo sya kau ne jen turusin buah nem ya cino tu. Jaya la yeno. Cincin uca cina mibare. Akuro le mana me cemoji ye. Me yau tua me ngaya bi tu. อาล่างซาเทนี่ลูจงเนี่ยยังปุ่นเลยป่ะไหมมันเชื่อมูจีเอ้น้องข้ามารอแล้วก็วันจะมาจีสู้จ่าเรื่องส่งตัวบ่งตั้งใจในตัวเนี่ยจำรอเนี่ยปีตุเรย์เสียงยิ่งจะขัดเชื่อมูเลยจ่าละทั้งคุยกับชาวเซนคุณเนี่ยวันจะมารอตั้งใจตุเรย์มีจงลุนีบากบพิจารณาเกี่ยวกับเรื่อง